ပါရှင်ဒီကျွန်မပြန်လည်ကျေးဇူးတင်ပါရှင်ဒီနေ့ထပ်မဲ့ဆက်ပေးခြင်းတဲ့ပရောဒတ်လေးကတော့လက်ကျန်တော့ကတ္တမာရီအချိုက်အများဆုံးဖြစ်နေတဲ့ဝဲလွှတ်သောအလူမီနီယံပရိုဖိုင်လေးပဲဖြစ်ပါရှင်အရင်ကဒီအလူမီနီယံပရိုဖိုင်လေးတွေကိုအနည်းရောက်တင်ပြရတဲ့ရောင်စပေးခဲ့ပြီးတော့အခုမှတော့ကတ္တမာရီအတွက်အချားရောင်လေးတွေကိုလည်းတင်ပြထားပါရှင်ထပ်မံရရှိနိုင်တဲ့အရောင်လေးတွေကတော့ကတ္တမာရီအ
ဒီလိုရဲ့ဆိုရင်တော့ page messenger ဒါမှမဟုတ်ခွေးလောက်လေးနဲ့ငါးတုံငါးကို Viber တို့ဆက်သွယ်စုံစမ်းမြင်နိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်